2011ဒီဇင်ဘာလ10ရက်နေ့အဲ့ဒီနေ့ဟာအပြည်ပြည်ဆိုင်ရာလူ့အခွင့်အရေးနေ့ဖြစ်တယ်။အမေတော်အောင်ဆန်းစုကြည်နိုဘယ်ငြိမ်းချမ်းရေးဆုရတာအနှစ်20လည်းပြည်တယ်နေ့။အဲ့ဒီနေ့မှာဘာမဖီဂျီဖွဲ့ရဒီ website နော်လုတ်ပြီးတော့ကျွန်တော်တို့တည်င်းနေထုတ်ပြန်မယ်လို့ကျွန်တော်တို့ဟိုဟာသိရတာပေါ့နော်အခုဆိုတော့ဘာမာ VJ အဖွဲ့ကရိုက်ကူးတင်ဆက်တာလေးတွေကျွန်တော်တို့ကြည့်ရပါတယ်ခံစားရတယ်အဲဆိုတော့ဟိုကျွန်တော်နှစ်သက်တဲ့အကြောင်းအရာတွေအများကြီးကိုဖန်တီးခဲ့ကြတယ်ဘာမာ VJ အဖွဲ့သားတွေဒီဒီဇင်ဘာ10ရက်နေ့ကနေစပြီးတော့နော်နောက်နှစ်ပေါင်းများစွာဒီပြည်သူလူထုအတွက်ညှို့လင့်ချက်တွေဖြစ်တဲ့ဒီတဲ့တိထိုက်တဲ့ဟာတွေဖြစ်တဲ့ပညာဘူးတုတ္တပညာဘူးတုတ္တရမှာတွေဖြစ်တဲ့အကြောင်းအရာတွေများစွာဒီ website ပေါ်ကနေပြီးကျွန်တော်တို့အားလုံးအတွက်ပေါ့နော်ဒီကောင်းကျိုးတွေအမြဲတမ်းပြုနိုင်ပါစေလို့ဆုတောင်းပေးလိုက်ပါတယ်အဲအကြံဉာဏ်ပေးပါဆိုရင်တော့ပေါ့လေဒီနိုင်ငံရေးတသက်တည်းမဟုတ်ဘဲနဲ့ကျွန်တော်တို့တိုင်းသူပြည်သားတွေအများစုရဲ့ပညာရေးချမ်းမာရေးပညာဘေးကဏ္ဍလေးတွေတည်တည်တည်ထိုက်တဲ့ဒီ facts ပေါ့နော်ဒီအချက်လက်အစုံကိုပုံမူပြီးတော့ဝေဝေဆာဆာနဲ့တင်ဆက်နိုင်ပါစီလောလောဆယ်တော့တိုင်းပြည်ကနိုင်ငံရေးအပြောင်းအလဲတွေများစွာဖြစ်ပေါ်နေတဲ့အတွက်နိုင်ငံရေးက hot news ဖြစ်နေတာအပြည်တွင်းဂျာနယ်တွေမှာလည်းဒီနိုင်ငံရေးနဲ့ပတ်သက်တဲ့သတင်းတွေပဲဝေဝေဆာဆာတွေပေါ်ပြနေတဲ့အခါဒီကျန်းမာရေးနဲ့ပညာရေးနဲ့စိုင်းနဲ့ရှုထောင့်လေးတွေများများဖော်ပြဖို့လိုအပ်တယ်လို့ကျွန်တော်ကခံစားရလို့ပါဒါကြောင့်အဲ့ဒီဉာဏ်ဉာဏ်လေးပဲပြီးချင်ပါတယ်